လုံးခဲ့တဲ့ပတ်လောက်ကမြန်မာနိုင်ငံအရှိချန်နယ်ဇက်ဒေတာတွေမှာစတင်ဖြစ်ပွားခဲ့တဲ့အစိုးရနဲ့တိုင်းရင်းသားလက်နက်ကင်တပ်တွေကြားတိုက်ပွဲတွေဟာဆက်လက်ဖြစ်ပွားနေပါတယ်။မင်းညက်နေချောင်းနိုင်ဝန်ကျင်လောက်ကဖျားသုံးသူနဲ့ကိုမိုင်အကွာမှာဒီကေဘီနဲ့စစ်အစိုးရတပ်တွေမင်းနဲ့ဆယ်ကြာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေတာကန်သတင်းတော်တူကပြောပါတယ်။ အဲ့ဘက်ကတော့မင်းစစ်စစ်ကြောင်းတော့ကြာတယ်ခင်ဗျာ။ဒီဘက်ကတော့ထိုးစစ်ဆင်လာတဲ့ဒီဆွေးအဆစ်ကြောင်းငင်းအားချောင်းတွေမှာအခုခက်လိုက်ရသိချင်းတွေတက်ဝဲဖြစ်လို့ကြောင်းတော့ဟိုသိရတာပေါ့နော်။အကြဆုံးသတင်းကိုမတိရသေးပေမဲ့ဆွေးရဘက်ကဒဏ်ရာရသွားတဲ့စစ်သားတွေကိုတော့ဖျားသုံးသူဘက်ကိုတည်ဆောင်သွားတယ်လို့သူကစစ်ပြောပါတယ်။အခုလရှိရနေ့ကညောင်ရီမြို့မှာ DKB နဲ့အစိုးရတပ်တွေရဲ့တိုက်ပွဲကြောင့်ဒုက္ခသည်ပေါင်း2000ကျော်ဟာမဲဆောက်ဘက်ကိုလာရောက်တင်ဆောင်ခဲ့ရပါသေးတယ်။ ညောင်ရီတိုက်ပွဲဖြစ်ပြီးနိုင်ပိုင်းကွာမှာပဲဖျားသုံးသူမြို့မှာလည်းDKBနဲ့ စစ်အစိုးရတပ်တွေတိုက်ပွဲထပ်ဖြစ်လာခဲ့တာပါ။ထူးခြားတာကတော့ဒီတိုက်ပွဲတွေဟာရွေးကောက်ပွဲအပြီးနောက်ရက်မှာဖြစ်ပွားခဲ့တာပါ။စစ်အစိုးရပြုလုပ်တဲ့ရွေးကောက်ပွဲကိုစန့်ကျင်တဲ့အနေနဲ့ဒီတိုက်ပွဲတွေဖြစ်လာတာလို့ယုံကြည်နေသူတွေလည်းရှိနေပါတယ်။ဖျားသုံးသူတိုက်ပွဲမှာတော့ဖျားသုံးသူမျိုးတွေနဲ့အနီးအနားဒေသတွေမှာDKBရဲ့တပ်တွေနဲ့နားအပတ်တွေဟာလက်နက်ကြီးလက်နက်ငယ်တွေန
ောက်လူရှိယောက်တန်ရန်ရခဲ့ပြီးမင်းကလင်းငယ်တယောက်တည်ဆုံးခဲ့တယ်လို့မွန်နေရင်ဌာနတစ်ခုဖြစ်တဲ့ကောင်းဝါမှာဖော်ပြထားပါတယ်။အခုလ10ရက်နေ့တုန်းကတိုက်ပွဲအခြေအနေငြိမ်သွားပြီလို့စစ်တပ်ကပြောတာကြောင့်ဒုက္ခသည်တွေပြန်လာခဲ့ကြပြီမယ်။စတဲ့နေ့မနက်မှာတိုက်ပွဲထပ်ဖြစ်ခဲ့တာကြောင့်ဒုက္ခသည်တွေဟာဘယ်ပြေးရမှန်းမသိဖြစ်နေခဲ့ပြီးထိုင်းဘက်ကလည်းလက်မခံတော့တာကြောင့်မွန်ပြည်နယ်ဘက်နဲ့မြန်မာနိုင်ငံအတွင်းဘက်ကိုပြန်ပြေးကြရပါတယ်။တိုက်ပွဲဆက်ဖြစ်တုန်းကထိုင်းဘက်ကိုပြေးလာတဲ့ဒုက္ခသည်တွေတဲကမပြန်ရဲကြသေးတဲ့လူတွေဟာလည်းထိုင်းနယ်စပ်စံခလပူရီမှာကျန်နေသေးတယ်လို့သိရပါတယ်။ဖျားသုံးလူပါဝင်မြန်မာနိုင်ငံအရှိကျန်နယ်စပ်ဒေသတွေမှာအစိုးရရဲ့စစ်ကြောင်တိုးချဲ့လာမှုကတိုက်ပွဲတွေဆက်ဖြစ်လာနိုင်တာကြောင့်ဒေသခံတွေအနေနဲ့စိုးရိမ်မှုတွေလည်းရှိနေပါတယ်ခင်ဗျာ။